Я ей, она мне, я ей, она мне, а потом мы с ней вместе. 每年話係 solution， 即係我個人咧每年攞埋走嘅，馬路嚟就即係每年拉嚟講嘛，拉嚟我話啦 ，A 地嚟啊，即係馬來西亞唔俾啊，唔嚟就 worry 出頭，即係我哋識。Baby, come to Dubai. ငယ်လေးအဲ့လိုမျိုးပေါ့ကိုကတော့ပြင်မုတ်ဖူးပေးနေတော့ကိုလိုချင်နေပေါ့ဒါကလေးတဘာဝပါပဲကလေးတဘာဝမဟုတ်လူကြီးလာတဲ့ခါမှာလဲကတော့လိုမုတ်ဖူးပေးနေတော့ပျော်တာပေါ့ယူတာပါပဲအသက်ဘလောက်ရောယူမှာပဲဟုတ်ကဲ့တရင်ကျုပ်ကတော့လောဆယ်တော့အိမ်မှာပါပဲဘာအစီအစဉ်မှတော့တိတ်မရှိဘူးပေါ့နော်အဲ့အလုပ်တွေဖြတ်တန်းတယ်သူကျွန်တော်ရဲ့ခီးသွားတဲ့ဗီဒီယိုတွေအကျွေးတွေအများကြီးရှိတယ်တဲ့လို့ပြောပါတော့ဟုတ်ဒီနေ့ကတက်ကြီးပူဇော်ပွဲဆိုတော့ဒါရုပ်သေးထိုက်သူကိုရုပ်သေးခြင်းပါเนาะပူဇော်ထိုက်သူကိုပူဇော်ခြင်းဆိုတော့ကျွန်တော်ချရတဲ့ဒါဝိုင်းတရုပ်ဆောင်တွေကိုလာပြီးတော့ကျွန်တော်တို့ကခါရဝါပြူရတဲ့နေ့လေးတစ်နေ့ပေါ့เนาะဟုတ်အင်းပေါ့ကျွန်တော်လည်းဒီတစ်နေ့ဒီလိုနေရာလေးတစ်နေရာရောက်လာမယ်ဆိုတာကြည့်ပြီးတော့ဟိုအဖြစ်အပျက်တွေကိုတရားရမိတာပေါ့เนาะအိုခြင်းနာခြင်းဆိုတဲ့အရာတွေမှာအများကြီးရှိတာပေါ့ကျွန်တော်အခုချိန်မှာလူငယ်တဘာဝတက်ကြွလှုပ်ရှားကြမယ်တစ်ချိန်ကျရင်ကျွန်တော်လည်းဒီနေရာရောက်လာမယ်ဆိုတော့ဒါနောက်ဆုံးကျတော့ကိုမိမိဘာသာလိုက်ပေါ့နော်ကိုကိုွယ်တဲ့ဘာသာလိုက်မှာကိုကတရားရှိနေတော့ဒီလိုမျိုးလေးရောမြင်ရတာဟိုတရားရတာပေါ့နော်ဟုတ်ကျွန်တော်လေးဟိုအစိတ်ရမယ်ရကင်းရပေါ့နော်လောဆယ်နောက်တကားရင်ဝင်ဥစ္စာတကားလည်းရှိသေးတယ်ဆိုတော့ဒီနှစ်ထဲမှာတော့ဘက်ကဟိုလေးရုံတင်ပြမယ်ဆိုတော့မသိသေးဘူးပေါ့နော်ဟုတ်ကဲ့တရင်ကျုပ်ကတော့လောဆယ်တော့အိမ်မှာပါပဲဘာအစီအစဉ်မှတော့တိတ်မရှိဘူးပေါ့နော်အဲ့အလုပ်တွေဖြတ်တန်းတယ်ပြီးကျွန်တော်ရဲ့ခီးသွားတဲ့ဗီဒီယိုတွေအကျွေးတွေအများကြီးရှိတယ်တဲ့လို့ပြောပါတော့အဲ့ဒါကြီးတင်မယ်ဟုတ်နိုင်ငံအခု9 နိုင်ငံစာလောက်ရှိတယ်ကျွန်တော်မလုပ်ရသေးတာကြီးပေါ့ဟုတ်တယ်မတင်ရသေးတာကြီးဆိုတော့ကျွန်တော် YouTube မှာတင်ဖို့ပေါ့အဓိကကျွန်တော်ဟိုတစ်ခုမပြီးသေးဘူးနောက်တစ်နိုင်ငံရောက်သွားတော့ကျွန်တော်မှနောက်ကအကျွေးကြီးချင်တယ်ဆိုတော့အဓိကကျွန်တော်လောက်တာမို့ကျွန်တော် team နဲ့ပေါ့နော်သူတို့နဲ့ပေါင်းပြီးအဲ့ဒါလေးရှိရနောက်ကျွန်တော်က language တိုက်တော့စာတင်ဖြစ်တယ်ပေါ့နော်အခုပို့ပြီးကျွန်တော် English စာနဲ့နောက်ကျွန်တော် Thai စာပို့ပြီးတော့ပို့ပြီးဆက်လေ့လာနေရပေါ့ဟိုဆိုအဓိကရကြကတော့ခီးတွေပို့သွားကြလို့ဟုတ်အဲ့တော့အလုပ်တွေရှိတဲ့ခါကြောင်းရင်လည်းအလုပ်တွေလုပ်မယ်ပတ်စံလေးစုမယ်ပြီးရင်ခီးတွေပြန်သွားမယ်ဒါကျွန်တော်အတွက်အပန်းဖြေစရာတစ်ခုပဲပေါ့နော်ဟုတ်ကျွန်တော်အဲ့လိုအချိန်ကြရင်တော့ကျွန်တော်ဟိုညီမလေးရှိတယ်ညီမလေးကလည်းနောက်နှစ်သူကကျောင်းသားတက်တော့မှာဆိုတော့သူမသွားခင်ကျွန်တော်သူနဲ့ရှိအောင်ထားခဲ့ပြီးကျွန်တော်အကုန်ပတ်သွားတာပေါ့အဲ့လိုပြန်လာတော့သူဘယ်လိုပြန်လာတော့တဘာဝသူတို့တဘာဝရတော့သူတို့ကလိုမျိုးဟိုပူလွမ်းတော့လွမ်းနေပါပေါ့နော်ကျွန်တော်ပြီးတော့သူကလည်းဟိုသူ့ကိုယ်သူခိုင်ကြလို့ရှိရင်ဟိုတီလေးလို့တရိတ်ဆန်လေးလို့ထင်ကြမှာထင်မယ်ကျွန်တော်လည်းနေတာများတယ်သူတခြားအဲ့လိုမျိုးအထီးတွေ့တခြားကလေးခွေးလေးနဲ့အထီးတွေ့မရှိဘူးလို့ကျွန်တော်နေတာများတော့သူစိတ်ထဲမှာအဲ့လိုမျိုးဟိုတာသမီလို့ဖြစ်တယ်သူကသူလည်းသိတယ်နော်တီအကုန်သိတယ်အလှပြင်လည်းကြိုက်တယ်မနေ့ကဆိုအဲ့ TikTok မှာအလှပြင်တဲ့ဗီဒီယိုတစ်ခုတင်တာမျက်လုံးမိတ်ဆိုလည်းမိတ်တယ်အဲ့လိုမျိုးပေါ့ကျွန်တော်သူလျှောက်လုပ်ပေးရပါအဲ့လိုဟိုအင်ကြီးတွေလျှောက်စင်တယ်ပြီးတော့အလှပါလည်းကြိုက်တယ်လူလေးလို့ဖြစ်နေတယ်ကျွန်တော်လည်းနေရဟုတ်လောလောဆယ်တော့အစီအစဉ်ရှိပါတယ်အဲ့အဓိကကတော့ငငယ်ကဟိုအဖေကအဲ့ဒါကိုကျွန်တော်တို့ရိုက်တွင်းသားတို့ဖြစ်နေတာဘာလဲဆိုတော့မွေးနေ့ပါဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်လည်းမွေးနေ့လောက်အောင်မှကြောက်တယ်ဘာလို့လဲဆိုတော့ကျွန်တော်မွေးနေ့ကိုလာတဲ့ကောင်မှလာတဲ့ဟိုဘာလဲဧည့်သည်တွေကသူတို့ဘာလဲဆောင်ပေးရမလဲဆိုတော့ worry ဖြစ်တာပေါ့ကျွန်တော်လည်းစိတ်ပူတယ်အဲ့ဒါငငယ်တွေကအဲ့စိတ်ကြီးဆွဲနေတာပေါ့နော်အဲ့တော့ရှားတယ်မွေးနေ့လောက်တာမလုပ်ဖြစ်ဘူးအဲ့လိုပဲဟိုလူကြီးသွားကြတော့လို့ရှိရင်လည်းအိမ်ကဟိုကိုယ်ကပဲကတော့ကဲပြန်ယူရတာမျိုးမမျောလင်းနေဆိုတာမျိုးအဲ့တော့ပေးရင်တော့ယူတာပဲငယ်လေးကအဲ့လိုမျိုးပေါ့ကိုယ်ကတော့ပြန်မုတ်ဖူးပေးရင်တော့ကိုလိုချင်နေပါပေါ့ဒါကလေးတဘာဝပါပဲကလေးတဘာဝမဟုတ်လူကြီးလာတဲ့ခါမှလည်းကတော့လိုမုတ်ဖူးပေးရင်တော့ပျော်တာပေါ့ယူတာပါပဲအသက်ဘလောက်ရောယူမှာပဲဟုတ်ကဲ့ဟုတ်သတင်းချုပ်မှာ operator တွေအကုန်လုံးပေါ့နော်ဝါလာကင်းလို့သတင်းချုပ်ဖြစ်တဲ့အတွက်ပျော်ဝန်းရွှင်ပွဲတွေလည်းရှိမယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့အန္တရာယ်ကင်းစွာပျော်ရွှင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်